အားလုံးပဲမင်္ဂလာပါဗျ။ရိုးလင်းရက်ကောင်းချန်နယ်မှာပြန်လဲကြိုဆိုလိုက်ပါရယ်ဗျ။ကျွန်တော်နေနဲ့ထရင်မြန်မာစွဲခေါင်းဆောင်အောက်ကနေပြီးတော့မြန်မာနိုင်ငံတင်းသွားလာဖြစ်တဲ့ခီးစဉ်တွေကိုအဓိကထားညဝေတင်ဆက်ပေးနေတဲ့နေရာမှာအခုအပီဆိုဒ်55အနေနဲ့တင်ဆက်ပေးသွားမယ်အစီအစဉ်ကရှမ်းတောင်ပိုင်းကဂျင်းနဲ့ဦးရင်ဆက်ခင်မြင်ကွင်းနေရဲ့အပိုင်း2ကိုဆက်လက်တင်ဆက်ပေးသွား
ပါတယ်အခုတော့ကျွန်တော်တို့ဘင်စိန်ဘင်နေအောက်ကနေဖြတ်တန်းပြီးတော့ခနုနုနေအောင်ကြီးအောက်ကနေစိမ့်လန်းနေတဲ့ပဝန်းကျင်ကိုဖြတ်ပြီးတော့လက်လက်ဆက်ဆက်ထွက်ခွာလာခဲ့ပါပြီဗျဟိုမှာတွေ့မြင်နေရတဲ့ဇေဒီနှစ်ဆူပတ်ဝန်းကျင်အနေထားနဲ့ဖူးတူရတာစိတ်အေးချမ်းလာပါတယ်မိုးချိုပန်းလေးတွေတွေ့နေရပြန်ပြီဗဒါလေးကတော့ခြေလက်ကအိမ်တလုံးအိမ်လေးရယ်နွားလေးလေးရယ်ခြံစည်းရိုးလေးနဲ့လှရရ Okay မိုးချူပန်းမိုးချူပန်းကတနည်းကို3-5ကာလောက်တော့ပွင့်တယ်လို့ဆိုရပြပုံမှန်အဖြစ်တော့သူကအမြင့်ပေ6000ကျော်လို့ရှိရင်တော့အတော်များများပိုပွင့်လေရှိတယ်လို့လည်းဆိုပါတယ်ဒီပတ်ဝန်းကျင်တွေကတော့အမြင့်ပေ4000ဝန်းကျင်ဒေသတွေဖြစ်ပါတယ်ဟိုးကတည်းကဟိုအဆုံးဒီလမ်းမြင်နေရတယ်ဗျလှတယ်ဗျ Okay ဒီပုံလေးကလည်းပကြီးစမ်းနေနေချာဘန်းနေနဲ့အလဲကောင်မှရှိနေတဲ့တိုက်အိမ်လေးနဲ့ကျွန်တော်တို့အခုဒီရွာလေးထဲကိုဝင်ကြည့်မလို့ဗျအထက်ဝင်လာတဲ့အချိန်မှာပဲမိုးဆက်မိုးပေါက်လေးတွေကကြာလာနေပြီဖြစ်ပါတယ်စင်းစုအေးမြနေတဲ့ပတ်ဝန်းကျင်ကိုဖြတ်တန်းလာရင်းနဲ့ရာသီဥတုကတဖြည်းဖြည်းပူပြီးအေးစိမ့်စိမ့်ဖြစ်လာတယ်ဗျ။ကောင်းကင်ကမှုန်မှိုင်းနေပြီးတော့မိုးစက်မှုန်တွေကတပေါက်ပေါက်ကျနေတာဖြစ်တဲ့အတွက်နေလို့ထိုင်လို့တော့အရင်ကောင်းတဲ့ရာသီဥတုမျိုးပဲဗျ။လန်ကတော့မြေလန်းလေးပဲဗျ။ဒီမှာကတော့ဝါပင်နေဝါပင်နေတော်များများတွေ့ရတယ်ဗျကျွန်တော်တို့တင်ဆက်မှုတွေမှာရံပညာခါမှာအချက်လက်ကိုအပြုပြီးတင်ဆက်တာတွေရှိတယ်လို့တခါတလေမှာတော့လေပတ်ဝန်းကျင်မြင်ကွင်းလေးတွေကိုတင်မျှဝေရင်တင်ဆက်ပေးနေတာမျိုးတွေရှိပါတယ်။ဒါတွေကဒီဒေသဘက်ကလူတွေအနေနဲ့မတွေ့ရမမြင်ရတာကြားတဲ့သူတွေအဖို့အမတ်တရသတိတရပြန်လဲကြည့်ရှုခွင့်ရစေမှာဖြစ်တယ်လို့ဒီဘက်ဒေသနဲ့မနှိစက်တဲ့သူတွေအဖို့လည်းဒီဘက်ဒေသရဲ့မြင်ကွင်းဓလေ့တွေကိုကြည့်ရှုလေ့လာခွင့်ရပါစေဆိုတဲ့ဆန္ဒဖြစ်ပါတယ်။ဒီမှာတော့နွားတွေတော့တော်တော်မွေးတယ်ဗျ။ဝိမလီနွားတွေကိုကြည့်ရတာနည်းနည်းတော့ပိန်တယ်လို့ပဲဟိုစိတ်ပြိုးမြည်ဧရိယာတော့များပြီးတော့စကြက်မြည်တော့တိတ်မတွေ့ဘူးဗျနေဘက်လိုမျိုးဆိုလို့ရှိရင်အစာတောက်နဲ့ပတ်သက်ပြီးပိုခက်ခဲပုံရတယ်ဂလူတီသားဘက်မှာငယ်ရွယ်ရွယ်စိတ်လူကလို့ခလေးဘုရားနေဘူးဆော့ကစားဘူးတဲ့လူတွေအဖို့ကတော့သတိရစရာပတ်ဝန်းကျင်နေပဲဗျအတိတ်ကိုသတိရစရာမြင်ကွင်းနေပါပတ်သက်ခဲ့သူတွေပတ်သက်ဖူးသူတွေအဖို့တော့
Oh, มันยินเนี่ยเป็นเซ็งเป็นนี่เปียที่ปฏิทารีเอตองยารีเรียมาเป็นเซ็งเป็นนี่ก็อ่ะแค่ไหนนี่ยารีมาชีเรียเปียแต่ในปัจจุบันน้องแข็งจะเอาเรื่องชีเรียเปียน้องเนี่ยเต้นวิเชนเอาจุดที่จะเอาเรื่องเต้นสับปีบ้างไหมเต้นจะเอาเรื่องเปียโมต้าอ้ายอยู่ไหนเนาะที่พวกกันยืนซีเนี่ยเจ้าเนี่ยเปียแต่โมกันนี่ที่ชีนุสเซนเนี่ยยืนพิเดตัวนี้สกุลนี่ก็เนาะโมก้าพี่ Okay, jono jualnya wino mebiak. Dah tu dia jual. Jual di mana jono chance itu kuli di lo pun ini nabe sekarat hari biak bahmin lelo jono lembdi. Semua ni ada ni cie, lain orang ni lain ni ber, dekai cie le sesi pihdoli. Oh man, nuar de semua mai de ber, tu mune, tu di cajar atau thajar, di mana nanti thajar, pora kali kau yuri thajar ni jalan jauh dua bulan. Di pinya le cie ber, tu mana luri ya, cipu kau ni tema di tu pahre ber, tu cie wajib kau kiri. Okay, jom jom ada di ini ber. Atau mungkin yang pura nenali sembuh di raja ni, apinya ni be, yang pih deh ya. Jono meiji ada lau di maga, pernah biasa mari me, atas sese, kose ni bahari ni ke pura, duduk yang biasa kalau caw sekon se lau di pih deh jono, ayat terdengar ti jawab tiya jono ni leter deh ya. Kita ni mian yang ada isu ini, di engur guru kalau laji jali siri lu pure, ni bau tiya jono ni leter tahu, pih tahu ini sebo, pih ni gu tahu bi kara. Jono cuci apa di mana pihon lebi kara ni, di mana tu pihon gua thawi kara, pihon thawi ni se. Tangan tu di mana ten, dah ten dong ni thara pihon meten ni piak. Alam juga lah, ini dah lulu mana tu yang ada dalam yang gua mule ni. Di tu sain lu yang mana ni ni mian sah sain thaja lah, mana ceng pih ni piak. Ten, dulu ten, tarik sen. Kau kan piang buli dia. Aku nak bau ni deh lah. Cenoh tadi caca jaya ni lah. Ada opi doma mahu buleh, ada mewah buleh lah. Ada sakdir itu ada lupa dalam mahu buleh. Di caw ni ada ni, di wenje mata doli tata ye lala papa si deh caw ni dekuk beb ya. Kiri ni alesi gan si deh. Ah, dagar caw sen jai mengguin ni beb. Pemangga ni, dekiro ten yang ye dalu sini, ijen apa dia? Belau pisong, luin sana, mabiwa di demi kalap belunga, kuku beluma macinnya naja buli. Ii cengeng, pemangga piatan ni jalan turi apu, dilu wenje, dilu cini kau ni garo. Kawan-kawan tak ku piu naik macam ni, biar. Impian je. Nuar ini le. Impian bi, impian ni biar amla, cian ni biar amla. Di jalan tu tu apa dia? Jual itu jauh lu sih, ni jual dekat ni lalai dana tu, nuar jauh ni lupa bo. Lalai dana, ko ingku pun nuar jalan bi, nuar dia tu tu mami ni. Ini jamu lu nuar sudah tu cinta guru pihal jalan bi sudah sekarang tungjat dia. Okay, di desa mu maro. Jauh ya, acah lari mnyai mbaawan ne, tiba di dah ya tabawa mnyengguin liri guda mnyawi desa pijin pibarai ya.
တိုင်းတာတစ်ခုထိစိတ်လက်အပန်းပြေစေမယ်လို့ယုံကြည်ပါတယ်ဒါကနှကမောက်ပြင်မြတီးတွေအများကြီးပဲဟုတ်ကဲ့ဒီတင်ဆက်မှုကိုတော့ဒီမြနဲ့ပဲခြေနှက်ပြပါဗျခုလိုကြည့်ရှုအပ်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ